အားလုံးပဲမင်္ဂလာပါ UK Masti ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီ PSG ရဲ့အားကစား Director ဖြစ်သူ Leonardo ကနွေရာသီမှာသူတို့ရဲ့ဝိုင်းရင်ကစားမဖြစ်တဲ့အသင်းကောင်းဆောင် Thiago Silva ရဲ့တိုက်စစ်မှု Edinson Cavani ကိုစာချုပ်တက်တမ်းမတိုးပဲအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြီးတာကသူတို့အတွက်မဟာအမှားကျူးလွန်ခဲ့တဲ့အကြောင်းလက်ရှိနေထားရ PSG ဟာ Champions League ပြိုင်ပွဲမှာ struggle ဖြစ်နေသလိုသူတို့အသင်းအနေနဲ့ရုန်းကန်နေရတဲ့အချိန်မှာဒီဝိုင်းရင်ကစားမနှစ်ယောက်ရဲ့အသင်းပါရေးပါမှုဟာအရန်ကိုကြီးမားနေကြောင်း PSG မှာ leadership လိုကစားမမျိုးအထူးဖြင့် Thiago Silva ကိုဆုံးရှုံးသွားတဲ့အတွက်သူတို့အတွက်များစွာနစ်နာခဲ့တဲ့အကြောင်းကို Leonardo ကထုတ်ပြန်ကြေညာခဲ့တာပါလက်ရှိမှာတော့ England ဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့ Gareth Clark ကဟိုတနေ့ကလူမဲကစားမတွေနဲ့ပတ်သက်တဲ့မှတ်ချက်တစ်ခုကိုပေးခဲ့တဲ့အခါမှာသူ့ဘော်ကိုဝေဖန်မှုတွေအများကြီးရှိနေတယ် FA ရဲ့ဥက္ကဋ္ဌဖြစ်သူကိုယ်တိုင်ကသူ့ရဲ့သုံးနှုန်းပြောဆိုမှုအတွက်ကိုသူကပြန်လဲတောင်းပန်ခဲ့ပေမဲ့ UK နဲ့ England မှာကဒီလိုမျိုးဝေဖန်မှုတွေကြားမှာအရန်ကိုပြင်းထန်တဲ့အခြေအနေမျိုးရှိလာတဲ့ကြောင့်နောက်ဆုံးမှာတော့ယာရုကနှုတ်ထွက်သွားပြီဖြစ်ပါတယ် Real Madrid အသင်းရဲ့နောက်ခံလူ Rafael Varane ပေါ့အရန်ကို pressure တွေနဲ့ခံရတဲ့ Manchester City ကိုသူတို့စပြီးရှုံးခဲ့တဲ့ Champions League ပွဲကစပြီးတော့ Rafael Varane ဟာသူ့ဘဝရဲ့အဆိုးဝါးဆုံးခြေစွမ်းအနေနဲ့ဇက်တိုက်ရင်ဆိုင်နေရတယ်ဟိုတနေ့က Valencia နဲ့ပွဲမှာလည်းဆိုးဝါးတဲ့ခြေစွမ်းမျိုးနဲ့ထပ်ရင်ဆိုင်ရတဲ့အချိန်မှာကိုပြန်ဝင်းတာတွေလည်းရှိနေတဲ့ဒီနေရာမှာသူ့ရဲ့အသင်းပေါ် Karim Benzema ရဲ့ agent ဖြစ်သူက Varane ဟာ Real Madrid အသင်းရဲ့တော်တော်ကိုဆိုးဆိုးဝါးဝါး form မျိုးဖြစ်နေတဲ့အကြောင်းကိုTwitter ကနေဝေဖန်မှုတွေပြုလုပ်ရေးသားခဲ့တယ်ဒါကစားမနှစ်ယောက်ကြားမှာအငင်းပွားပွဲရအခြေအနေတွေဖြစ်လာနိုင်တဲ့အခြေအနေမျိုးကိုဘန်ဇီမာရဲ့ agent ဖြစ်သူကထုတ်ပေါ်ရေးသားခဲ့ပေမဲ့ Varane ဘက်ကတော့တုံ့ပြန်တာချင်းမရှိဘူးတခါဘာစီလိုနာအသင်းကလည်းသူတို့ရဲ့ကွင်းလင်ကစားမ Philippe Coutinho ကိုလာမဲ့နိုင်ငံတကာပွဲတွေပြီးကံမဲ့ Atletico Madrid နဲ့ကစားမဲ့ပွဲမှာပြန်ပါဖို့ရှိနေတဲ့ Coutinho ဟာဒဏ်ရာရပြီးတော့သူ့အနေနဲ့အနားယူနေတဲ့အခါမှာဘာစီလိုနာအသင်းမှာပြန်လဲတက်တာလာပြီးလေ့ကျင့်ခန်းတွေပြန်ဆင်းဖို့ရှိတယ်ဆိုတော့ Atletico Madrid ရဲ့ Wanda Metropolitano မှာကစားမဲ့ပွဲမှာနိုဝင်ဘာ22ရက်နေ့ကံမဲ့ပွဲမှာဘာစီလိုနာကMessi အနေနဲ့သူ့ရဲ့ကစားပေါ်ဟောင်း Luis Suarez နဲ့ပြန်လဲတွေ့ရမှာဖြစ်ပြီး Atletico Madrid ရဲ့တိုက်စစ်မှု Antoine Griezmann ကသူ့ရဲ့ကလပ်ဟောင်းနဲ့ရင်ဆိုင်ရမှာပါ Luis Suarez ရဲ့ခြေစွမ်းပြမှုကြောင့်ဒီနေ့ရာသီမှာသူတို့အနေနဲ့အတောင်တင်းဆုံးအခြေအနေမှာရှိတယ်ဆိုပြီးတော့အသင်းကောင်းဆောင်ခိုကီကပြောထားသလိုသူတို့အသင်းအနေနဲ့ဘာစီလိုနာကိုအနိုင်ယူသလို Real Madrid ကိုပါအနိုင်ယူပြီးဒီနေ့ရာသီလာလီဂါမှာချန်ပီယံဖြစ်နိုင်တဲ့အခွင့်အရေးရှိတယ်လို့ဆိုပါတယ်ဘာစီလိုနာအသင်းကငွေရာသီမှာငွေကြေးမတက်နိုင်တဲ့အချိန်ဗနိုင်ဆိုင်ရာအခက်အခဲတွေအများကြီးရင်ဆိုင်နေရတဲ့အချိန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ကစားသမားတွေကိုသူတို့ slide ကြည့်နေတဲ့အဲ့ထဲမှာလီဗာပူးရဲ့ Chelsea နဲ့ Man City ကစားသမားဟောင်း Daniel Sturridge Arsenal နဲ့ West Ham ကစားသမားဟောင်း Jack Wilshere အပါအဝင် Mandzukic နဲ့တခြားကစားသမားတွေဖြစ်ကြတဲ့ Shinji Kagawa နဲ့ကစားသမားအချို့ကိုပါဆိုနာဘက်ကအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့သူတွေကို like ကြည့်နေတဲ့အထူးသဖြင့်အသင်းမှာလိုအပ်တဲ့ကစားသမားအချို့တိုက်စစ်ပိုင်းမှာဆို Sturridge လိုကစားသမားမျိုးကိုသူတို့စောင့်ကြည့်နေတာဖြစ်ပြီးတော့ Mandzukic လိုကစားသမားမျိုးကလည်းဘာဆိုနာအသင်းဘက်ကလိုချင်တဲ့အနေအထားမျိုးနဲ့ကြည်နေတယ်ဆိုပြီးတော့ဘာစီလိုနာအသင်းကတာဝန်ရှိသူတွေကစောင့်ကြည့်လေ့လာနေပါပရီးမီးယားလိဂ်ကလပ် Wolverhampton အသင်းကလည်း Manchester United ရဲ့ဂိုးသမား Dean Henderson ကိုခေါ်ဖို့လုပ်နေတယ် Dean Henderson ဟာစောင်းရသည့်ဈေးကွက်မှာ United ကနေအငှားပြောင်းရွှေ့ပြီးထွက်သွားရဖို့ရှိတယ်သူ့အနေနဲ့ဒါဗစ်ဒဟယာကိုကြောပြီးတော့ပုံမှန်နေရာရဖို့မရှိတဲ့အတွက် United ဘက်ကသူ့ကိုအငှားချဖို့လုပ်နေတယ်ဒါကြောင့်United က Sergio Romero ကိုယာဒီကုန်ထိထားပြီးတော့မှ Dean Henderson ကိုအငှားချဖို့ကြိုးပမ်းနေတာပါနောက်တစ်ခုက Manchester United အနေနဲ့လက်တလုံးမှာလူငယ်ကစားသမားတွေ3ယောက်လောက်ရှိတယ်ဗျလူငယ်ကစားသမားတွေအားလုံးကိုပါထပ်ပြီးအငှားချမယ် United အနေနဲ့ Solskjaer ရဲ့လူငယ်စီမံကိန်းတွေကကစားသမားတွေတယောက်ပြီးတယောက်အတွေ့အကြုံရဖို့နောက်တစ်ချိန်မှာ United ရဲ့ First Choice အသင်းထဲမှာပါဝင်ခွင့်ရနိုင်ဖို့အတွက်လူငယ်ကစားသမား3ယောက်ကိုအငှားချဖို့ပြင်ဆင်နေတာပါ Mauricio Pochettino အကြောင်းလူတိုင်းကမေးနေကြတယ် Pochettino ဘယ်ကိုသွားမှာလဲဘာကြောင့်ဘေကိုသွားခြင်းလဲဆိုတော့သူ့အနေနဲ့အခုလောလောဆယ်မှာ Real Madrid နဲ့ Manchester United ကအဓိက target အသင်းနှစ်သင်းပဲဒီနှစ်သင်းကိုသူပြောင်းကျင်တဲ့အချိန်မှာဒီနှစ်သင်းကသူ့ကိုတရားဝင်ကမ်းလှမ်းမှုတွေရှိလာခဲ့မယ် Zinedine Zidane ရောတစ်ဖက်က Solskjaer ကိုနှစ်ယောက်စလုံးကထွက်သွားခဲ့ရင်သူ့အနေနဲ့ကြိုက်တဲ့သင်းကိုပြောင်းရွှေ့ဖို့သူစိတ်ဝင်စားနေတဲ့အကြောင်းကို Talksport ကဒီဘောလုံးသုံးသက်သူဖြစ်တဲ့သူတွေကအားကစားဘောလုံးသမားဟောင်းတွေကသုံးသက်ထားတယ်ဒါအပြင် United ရဲ့နောက်ခံလူ Luke Shaw ကတော့တကောက်ကျိုးတန်ရာ hamstring တန်ရာကိုဟိုတနေ့က Everton နဲ့ပွဲမှာရလို့6ပတ်တိနားမယ်အနည်းဆုံးတစ်လကနေ6ပတ်ထိနားရမှာဖြစ်တဲ့ကြောင့် United အနေနဲ့သူတို့ရဲ့ကစားမတစ်ယောက်ကိုဆုံးရှုံးတော့မယ်တစ်ချိန်တည်းမှာပဲ Liverpool ဘက်ကိုကြည့်ရင် Liverpool က
လာမယ့်နွေရာသီမှာသူတို့ရဲ့ကွင်းလင်ကစားမှာ final တန်းကိုဆုံးရှုံးရဖို့ရှိတယ်2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့သူကိုဘာစီလိုနာကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ဖို့လုပ်နေဘာစီလိုနာနဲ့အလွတ်ပြောင်းရွှေ့ခြင်းက Eric Garcia ရဲ့ Memphis Depay ရဲ့ final တန်းရဲ့ဒါပေမဲ့ final တန်းအနေနဲ့ကလပ်တင်မှာဆက်ရှိဖို့မျှော်လင့်နေလို့လီဗာပူးဘက်ကလည်းတက်တန်းတိုးဖို့အလိုရှိနေတဲ့အကြောင်းသတင်းတွေမှာဖော်ပြထားတယ်လီဗာပူးရဲ့ကစားမဟောင်းဖြစ်တဲ့ Glenn Johnson ကတော့ကလပ်တင်နေနဲ့ final တန်းကိုမဖြစ်မနေအသက်တန်းတိုးတင်တယ်လို့ပြောထားပါတယ်ဒဏ်ရာပြဿနာတွေအများကြီးရှိတဲ့အချိန်သူတို့အနေနဲ့နိုင်ငံတကာပွဲကိုကစားမတွေအများကြီးဆက်ပြီးဆေလို့ရအောင်မယ်နွေမှာကံမဲ့လေရွေးစဉ်အသေးတွေရဲ့ပွဲမှာသူတို့ဘက်ကဘယ်ဂျီယန်လေရွေးစဉ်ဖြစ်မရွေးခံရတဲ့ Origi နဲ့နောက် James Mina ကလွယ်ရင်ကစားမတွေအားလုံးကိုဆေလွတ်လိုက်ရမယ်ဆိုတော့ Klopp အသေးဘက်ကတော့ဖျားတနေရတဲ့အနေထားပါနောက်လီဗာပူးရဲ့ဂန်ဝင်နောက်ခံလူဟောင်း Jamie Carragher က Jurgen Klopp အနေနဲ့လက်ရှိမှာဖုန်အောက်နေတဲ့တိုက်စစ်မှု Roberto Firmino ကိုအရန်ဖြစ်ထားတဲ့လို့ဆိုထားတယ်ဒီကိုဂျူတာကဒီနေ့ရာသီအတွင်းမှာ Premier League 3 ဂိုးအပါအဝင် Champions League မှာလည်းဂိုးသွင်းထားသူဖြစ်ပါတယ်ဆိုတော့သူ့အနေနဲ့ Jurgen Klopp က Firmino ကိုအနည်းဆုံး 3-4 ပွဲလောက်သူ့ကိုအောက်ပြီးတော့ဒီကိုဂျူတာကိုပဲ3သိန်းနဲ့အကြောင်းဂျိုတာဟာလီဗာပူးရဲ့တိုက်စစ်ပိုင်းကိုပုံမူစွမ်းဆောင်ပေးနိုင်ပြီးအရင်တုန်းကဖမီနိုစွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်မှုအပြည့်အဝပေးနိုင်လိမ့်မယ်လို့သူကယုံကြည်နေကြောင်းပြောခဲ့တာပါနောက်တစ်ခုက Chelsea သင်းမှာတကောင်ကျော်တန်ညာရပြီးတော့နားနေတဲ့တောင်ပန်ကစားမ Christian Pulisic ကလည်းမကြာမီချိန်တွေပြန်လာတော့မယ် American လက်ရွေးစင်အသင်းရဲ့နီးပြဖြစ်သူကိုယ်တိုင်က Pulisic ရဲ့ကြက်ခိုင်မှုအခြေအနေတဖြည်းဖြည်းနဲ့ပြန်ကောင်းနေပြီးတော့မကြာမီအချိန်တွေမှာပြန်ကစားနိုင်ဖို့အခွင့်အရေးရှိတယ်ဆိုပြီးပြောထားတယ် Chelsea ဘက်က Pulisic ကိုပြန်လည်ရရှိလာမယ်ဆိုရင်တော့အသင်းဘက်ကတောင်တင်းတဲ့အသင်းအခြေအနေကိုပြန်လည်ရောက်ရှိမှာပါဒီချိန်ထဲမှာပဲ Pulisic လို့ပဲလက်ရှိမှာ Chelsea မှာကာလရှည်ကြာနားနေတဲ့သူတယောက်ရှိတယ်အဲ့ဒါကတော့လူငယ်ကစားမလေး Game On ပါ Game On ကပြီးခဲ့တဲ့ရာသီဒူးတန်ရရပြီးခဲ့တဲ့ကအသင်းမှာကစားခွင့်မရဘဲဒဏ်ရာရနေတဲ့အချိန် Game On ကလည်းမကြာမီနောက်ထပ် 3-4 ပတ်လောက်ဆိုရင်အသင်းနဲ့လေ့ကျင့်ခန်းတွေ training အပြည့်ဆင်းပြီးတော့ပွဲတွေပါဝင်ဖို့အသင်းရှိနေပြီလို့ဆိုထားပါတယ် Game On ကိုယ်တိုင်ကအပေါ်စားလေ့ကျင့်မှုတွေကိုစပြီးလုပ်နေတာပါ La Liga Club Celta Vigo အသင်းကတော့စာချုပ်တက်တန်းကုန်ဆုံးပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ Croatia တိုက်စစ်မှုMario Mandzukic ကိုခေါ်ခြင်းနဲ့ Mandzukic ကစကာတာကိုသွားပြီးဘလုံးသွားကန်ရင်ကအခြေအနေမကောင်းရင်းနဲ့စာချုပ်တက်တန်းဖြတ်သိမ်းပြီးဥရောပကိုပြန်လာဖို့လုပ်တဲ့34နှစ်အရွယ်ရှိတဲ့တိုက်စစ်မှုကြီးကလာလီဂါမှာအက်တလက်တီကိုမက်ဒရစ်မှာကစားခဲ့မှုသူဖြစ်ပြီးအတွေ့အကြုံရှိတဲ့အသင်းလက်မှတ်ဖြစ်နေပေမဲ့ဘာစီလိုနာကတော့မှမန်ရှင်းလုပ်ခြင်းခံထားရတယ်ဒါပေမဲ့ Celta Vigo ကတော့အားနည်းနေတဲ့သူတို့တိုက်စစ်ပိုင်းအတွက် Mario Mandzukic ကိုခေါ်ခြင်းကြောင့်ထုတ်ပေါ်ကြေညာခဲ့တာပါနောက်တစ်ခုက Leicester City ကဝါရဲ့နောက်ခံလူ Johnny Evans ကိုတက်တန်းတိုးတော်မယ်32နှစ်ရှိတဲ့သူကတန်းစင်းသွားတဲ့အသင်းကနေသူတို့ပေါင်3တန်းကျော်ထင်းနဲ့ခေါ်ထားတာပါလက်စတာအနေနဲ့32နှစ်ရှိတဲ့သူကိုအနည်းဆုံးစာချုပ်2နှစ်တက်တန်းတိုးပြီးတော့ကလပ်သင်းမှာဆက်ထားဖို့ပြင်ဆင်နေကြောင်းဆိုခဲ့တာပါတခါအာဆနယ်အသင်းကလည်းလက်ရှိမှာတော့လူငယ်ကစားမတယောက်ကိုခေါ်ဖို့လုပ်နေတဲ့ဘရာဇီးကတိုက်စစ်မှုပေါ့ဘာရနာဆိုတဲ့ charting လေးပါဒီကစားမကဒီဘယ်လိုပြောမလဲဘရာဇီးလီမှာကစားနေပြီးတော့အသက်20ပဲရှိတယ်ဗျသူကဘရာဇီးထိပ်သီးကလပ်ဆိုဘိုလိုမှာအသက်20ပဲရှိတယ်ပွဲပေါင်း26ပွဲမှာ15ဂိုးသွင်းထားပြီးတော့ဘရာဇီးရဲ့နောက်ထပ်ကြော်ကြားလာမဲ့လူငယ်ကစားမဖြစ်သတ်မှတ်ခံထားရတဲ့အာဆနယ်ဘက်ကတော့အက်ဒူရဲ့အကူအညီနဲ့အဲ့ကစားမကိုစောင့်ကြည့်လေ့လာနေတယ်လို့ဆိုပါတယ်။ချိန်ထဲမှာပဲအက်ဒူဟာစောင့်ရသည့်ဈေးကွက်တန်းမှာမီကေအာတီတာရဲ့စကွက်ကိုဒီတက်ပိုတောင်တင်းနိုင်ဖို့သူကစားမတွေကိုခေါ်ယူဖို့ကြိုးပမ်းတဲ့အခါမှာဒီဆောက်ဘက်ရဲ့ကစားမဒိုမနစ်ကိုခေါ်ခြင်းနဲ့အာတီတာကိုနိုင်ကဒီကစားမကိုစောင့်ကြည့်နေကြပြီးရဘူဆယ်ဘက်ရဲ့ကစားမလည်းဖြစ်တဲ့ကွင်းလေကစားမဖြစ်တဲ့သူကို22တန်းနဲ့အက်ဒူဘက်ကစပြီးတော့ခေါ်နိုင်ဖို့ဆွေးနွေးနေတဲ့အကြောင်းဖော်ပြထားပြီးတော့သူတို့ဘက်ကအရခေါ်ယူနိုင်ဖို့ကြိုးပမ်းနေလို့ဆိုပါတယ်မန်ချက်စတာစီးတီးကတော့ခံစင်မှုတစ်ယောက်နဲ့ဘယ်နောက်ခံလူတစ်ယောက်တပြိုင်နက်ရနိုင်မဲ့ဒါဗစ်အာလဘာကိုလိုချင်တယ်ဒါဗစ်အာလဘာဟာစာချုပ်တက်တန်းကုံဆုံးတော့မယ့်အချိန်မှာလိုချင်တဲ့ကလပ်တွေအများကြီးတဲ့မှာသူ့ကိုလိုချင်တဲ့အတွက်ဒါဗစ်အာလဘာကိုသူတောင်းဆိုတဲ့လောက်ခလာစာယူရို30ကိုပေးဖို့အသင့်ရှိတယ်လို့ဆိုထားတယ်စီးတီးအပါဝင်မန်ချက်စတာယူနိုက်တက်လီဗာပူးနဲ့ဖယ်ရီဆင်ဂျာမိန်အပြင်ရီယယ်မက်ဒရစ်အသင်းတွေကခေါ်ချင်နေတယ်ဒါပေမဲ့ဖက်ဂွာဒီယိုလာကဘိုင်ယန်မှာလက်တွဲခဲ့မှုတဲ့သူ့ရဲ့တပည့်ဟောင်းကိုမန်ချက်စတာစီးတီးကိုခေါ်ချင်နေတာပါဒါကတော့စိတ်ဝင်စားစရာဘောလုံးအကြောင်းပေါ့နောက် MMA လောကရဲ့စိတ်ဝင်စားစရာ UFC မှာနမေဂျိုဖိုက်တာကွန်နာမဂရေဂါပေါ့ကွန်နာမဂရေဂါက UFC ကိုတကြောပြန်လာတော့မယ်သူကလာမယ့်2021ခုနှစ်ဇန်နဝါရီ23ရက်နေ့မှာသူနဲ့ fight ခဲ့ဘူးတဲ့ American Fighter ဟောင်း Dustin Poirier နဲ့ပြန်ထိုးမှာပါ Poirier ကလက်ရှိ lightweight တန်းမှာ rank number 4ရနေသူဖြစ်ပြီးတော့သူ့အနေနဲ့ပြီးခဲ့တဲ့တစ်ခေါက်တုန်းကခါဘီကိုရှုံးနိတ်ထားသူကွန်နာမဂရေဂါအနေနဲ့ကစားမဘွားကအနားယူပြီး4လအကြာမှာသူ့အနေနဲ့ပြန်ထိုးဖို့ခါဘီမရှိတဲ့အချိန်မှာ lightweight တန်းမှာလစ်လက်နေတဲ့ကပတ်ကိုရဖို့ပြန်လိုချင်နေတဲ့ဆိုတော့မ
McGregor နဲ့ Dustin Poirier ရဲ့ပွဲကို UFC ရဲ့ဥက္ကဋ္ဌ Dana White ကိုယ်တိုင်အတည်ပြုထားပြီးတော့2021ခုနှစ် January 23 ရက်နေ့မှာထိုးမယ် Las Vegas မှာထိုးဖို့စီစဉ်ထားတယ်သူတို့နှစ်ဦးက2014ခုနှစ် Conor McGregor ရဲ့အစိုးပိုင်း MMA လောက UFC လောကအစပိုင်းမှာတွေးခဲ့ပို့တယ်အဲ့တုန်းကတော့ Conor McGregor ကပထမအချီမှာတင်နိုင်ထားတာပါသူတို့နှစ်ယောက်ကအရင်က UFC မှာလည်းမတည့်ကြသူတွေဖြစ်လို့နောက်ထပ် rematch ပြန်ပွဲရှိမလဲဆိုပြီးတော့အားလုံးကစိတ်ဝင်စားနေတယ် Conor McGregor ကတော့ UFC ကိုတကြောပြန်လိုက်တန်း80ယူလိုက်လက်ဝဲတပွဲထိုးလိုက်တန်း100ကျော်ယူလိုက်လုံတဲ့ခါမှာဒီချိန်မှာရောသူဘလောက်ရမလဲလို့အားလုံးကမျှော်လင့်ထားတယ် report တွေရ Conor McGregor အနေနဲ့ကမ်ဘတ်ပြန်လာမဲ့ပွဲဟာအနည်းဆုံးဒေါ်လာတန်း60နဲ့တန်း80ကြားရဖို့ဒီသူမျှော်လင့်ထားကြောင်းနဲ့တကယ်လို့များအဲ့ဒီပွဲဟာပေးပါပြီးမှနောက်ထပ် record breaking ဖြစ်ရင်တော့ဒီထက်ပိုရနိုင်တယ်ဆိုပြီးတော့သုံးသပ်ထားတာလည်းရှိပါတယ် Conor McGregor နဲ့ Dustin Poirier ရဲ့ပွဲကတော့လာမယ့်2021ခုနှစ် January 23 ရက်နေ့မှာ American နိုင်ငံ Las Vegas မှာထိုးသက်မှာဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match TV ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ